ပြည်ရင်းတခြားဆက်အချို့မလဲပတ်နိုင်တဲ့အခြေအနေတွေကြောင့်ပို့ကုန်တန်ဝင်တခြားဖြူစီအနည်းငယ်မြင့်တက်လာကြောင်းတခြားနဲ့ကြံထွက်ပစ္စည်းလုပ်ငန်းရှင်အတိုင်းဝိုင်းကနေသိရပါတယ်။ရှမ်းမြောက်ကငွေကြီးပလဲတခြားဆက်နဲ့မိုင်းမြဲတခြားဆက်တို့မလဲပတ်နိုင်ခြင်းစကိုင်းတိုင်းအထက်ပိုင်းမှာစိုက်ပျိုးထရှိတဲ့တခြားတွေဈေးကွက်ထဲဝင်ရောက်ဖို့လမ်းပန်းဆက်သွယ်ရေးအခက်အခဲရှိနေတာတွေကြောင့်တခြားဆေးတရိပ်ပြနေရတာလို့ဆိုကြပါတယ်။ပြည်ရင်းသုံးအရေးသွေးရှိတကြားကတော့လက်ချက်အများကြီးရှိပြီးဈေးငြိမ်ပါတယ်လို့မြန်မာနိုင်ငံတကြားနဲ့ကြံထွက်ပစ္စည်းလုပ်ငန်းရှင်များအသင်းဒုတိယဥက္ကဋ္ဌဦးဝင်းထေကမကွေးချာနယ်ကိုပြောပါတယ်ပြည်ရင်းတကြားဆင်းတို့အနေနဲ့ကြံရသည့်ကုံဆုံးတဲ့ April လကလေးကအတက်အကျအနည်းငယ်နဲ့ပဲဈေးကွက်ဈေးနှုန်းတည်ငြိမ်လျက်ရှိတာပါမန္တလေးတကြားဈေးကွက်အတွင်းဩဂုတ်လနဲ့စက်တင်ဘာလမှာပေါင်တကြားတပိတ်တာ4,800 4,800 ကျပ်ဈေးကနေအောက်တိုဘာလဆန်းပိုင်းမှာတော့တပိတ်တာ4,900ကျပ်အထိမြင့်တက်လာပါတယ်တခြားအမျိုးအစားတွေဖြစ်တဲ့ခါတခြားတပိတ်တာ3,900 4,000 ကျပ်ပွက်သားတပိတ်တာ3,000 3,400 ကျပ်ပေါက်ဈေးရှိလာပြီးတခြားအမျိုးအစားအလိုက်တပိတ်တာ100ကျပ်ခန့်ဈေးတက်လာပါတယ်ပြီးခဲ့တဲ့ကြံရသည်ကမြန်မာနိုင်ငံတော်ဝန်တခြားတန်ချိန်10သိန်းကျော်ထွက်ရှိခဲ့ပြီးရှမ်းပြည်နယ်အတွင်းကတခြားဆက်ယုံနှစ်ခုကနေထွက်ရှိတဲ့တခြားပမာဏကတော့တနိုင်ငံလုံးထွက်ရှိမှုရဲ့60%လုံးခန့်ရှိကြောင်းပါခင်ဗျာ